ဒီကကြတော့သာဒီဆိုင်နေဒီပုံစံနဲ့ကြည့်ပြအောင်ပါ။ဘလို့ရနေဆက်။သာဒီဆိုင်နေကြတော့ကြည့်တယ်ကွာ။ဘလို့ဒီတော့။အဝေးကနားထောင်နေပိတ်ကလည်းမနာချင်းချိန်မှလည်းတီးတော့။ဟုတ်ကဲ့။တီးနေတော့။ဟုတ်ဟုတ်။ဒုစရသာဒီတီးပြီးတော့နော်မြူးမြူးချောချောတီးရ။ဟုတ်ကဲ့။ဘလို့ပြလဲ။ဒုစရနောက်ဆုံးစပိုက်ကြောက်ကြတက်တက်ပက်တက်ကြီးနဲ့ဖြတ်လိုက်နော်။ဒီလိုတီးရနားထောင်။ဖေးတော့မလို့ဟုတ်ကဲ့ဒီကကြောင့်နတ်ဆိုင်တိတိတိရုံးမယ်ဘလုံးနဲ့မာနာချင်းရဲဆိုတယ်သူတို့ကဘလို့ဆိုလို့ဆိုကိုကြီးကျော်ရဲမုံမမုံနဲ့ခွဲတို့ဆိုလို့ဆိုတာဟုတ်တယ်အဲ့လိုဆိုပြီးတော့နတ်ဆိုင်တိတိတိရောက်ရုပ်ကြီးရွာဘလုံးရောပိုင်လေးဝင်လာရဆရာတကယ်တန်းဆိုင်ကြီးနောက်ပိုက်လေးသွားလဲကညာတပါရဲ့စာနာတနာတိန်လေးမမနာပထတဲ့မှာလေဟုတ်ပဲမဝေမောရတာကွာမလေးဆိုင်ဆိုင်ဆိုင်ရမောလာဆိုင်ဆိုင်ရဆိုင်ဆိုင်မောရင်ကျွန်တော်ညနာလေးကိုကြည်လိုက်မောပြီလားဂျင်ဆုသေးရောအမရှိမယ်လို့ဒါရှိခိတော့မိမဘူးတဲ့ရှင်ဟုတ်ကဲ့ငါညီမလည်းမှတ်ထားအခုခေတ်မှာမိမဘူးတာငခွင်းကြီးတရားပလိနေခါကြဆုံးပြီးတော့ဟိတ်ကောင်မလေးနင်းမရှိငါကလည်းရှင်မလားဆိုခေဟုတ်ပါပါမကျင်းလာတော့ပြန်ပေးဆိုခေတ်မိမဘူးတာပါပါရှာထွက်နေတယ်ပစာကျနေတယ်ပစာကျနေတယ်မဲလိုက်တာဟုတ်ကဲ့လေခင်ဗျာဆုလို့ရတော့မရဘူးဟုတ်ကဲ့မိမဟောလေဆဲအဲ့ဒါမဟုတ်ဘူးလေဒါတရှိတယ်ငါဘောောင်းတင်းနင်းဝေးလိုက်တော့စတေးကြီးအဲ့ဒါတော့အဲ့ဒီမြင်ရတာပဲ။သူအဲ့အဲ့ဒီကိုပြီးတော့မဆိုင်ရင်ဖြစ်သွားပြီးတော့မာနချင်းရဲ့မဆိုင်ရင်ဘေးကိုချစ်တယ်ကွာတချင်းလေးနဲ့ပူတာ။ဘယ်လိုများလဲ။မဆိုင်ရင်ပြန်ပြောတယ်။ဘယ်လိုပြောလဲ။ဟိုတော့မဲမဲကြီးမဲမဲကြီးနဲ့ကျွန်မချစ်နိုင်မှာပါပဲ။အမေ။မဲမချစ်နိုင်ဘူးလားပြောတယ်။တာသမီးတို့လိုများရတယ်ပြောတယ်။အဲ့ဒါမရှိလို့အဲ့လောက်ခေ။အဲ့ဆုံးနေရမဆိုင်ရဲ့အိမ်ရှိလို့သွားပြီးတော့ဘယ်လိုပူရလဲ။ဘယ်လိုပူရလဲ။မာနချင်းရဲ့မုံမှန်မဝင်သေးကွယ်။နိုင်ချင်းကပြမယ်ခင်မစီးနဲ့ပလို့ရင်းနေအချိန်တန်တော့ရနွမ်းရကူမှမတိရဲ့ဩခင်လေးဒီလိုရဲ့လို့ဆဲမမတာကွယ်ဒီပိုက်လေးကိုကျွန်တော်ကရန်ကုန်ဆိုင်းတီးလို့တီးရင်နဲ့နှဝိုင်းကျော်လေးတီးရင်နဲ့ဤဘုံဘုံကိုကျွန်တော်ဖိတ်ခေါ်ပါမယ်ခင်ဗျာ။ဤဘုံဘုံရဲ့အနေနဲ့ပေးတော့တယ်။ဟုတ်ကဲ့။ဟုတ်ကဲ့။နဝိုင်းကြီးလေးဒီမယ်။ရန်ကုန်ဆိုင်ကပမိုက်နဲ့လက်ဝင်းနဲ့စုပ်ပိတ်ဖြတ်တော့ကုစားပေးပြီးသားလား။ဟုတ်ကဲ့။ဖလိုက်။ဟုတ်ကဲ့။ရန်ကုန်ဆိုင်ဒီနေ့ကျွန်တော်ကြည့်ပြမယ်ခင်ဗျာ။ဟုတ်ကဲ့။နားဆင်ကြည့်ပါ။နားဆင်မယ်ဆရာ။အရှိုးရှိတယ်ဆရာ။ဟုတ်။ခင်ဗျားတို့ကြည့်ဦးပါကား။ဦးလေးဦးကစားရပြောတယ်။ဆိုင်ဆိုင်စူတီတူးချင်းတာထင်ကြည့်ရတယ်။ဟုတ်ကဲ့။ခင်ဗျားထင်မကြည့်နဲ့။ဟုတ်ကဲ့။စူတီတူးအရွယ်ဆုံးဆုံး။ဝယ်ပါလား။ကိုကျွန်တော်ဆိုသွားပြီလေ။မာနချင်းရဲ့ကျွန်တော်ပါဇက်ခတ်ဆိုတဲ့လက်ကလိုက်ကြည့်ရ။မာနရှင်ရဲ့မုံမမဝင်နဲ့ကွယ်နိုင်ရှင်ကပြမယ်ဒီမစင်းနဲ့ဘာလို့ဝင်နေတိတ်လဲကွယ်ဆိုဒီဒီဘာမှထင်ချင်တယ်ဟုတ်ကဲ့ခက်တာပြောဒီဒီပြောဒီပြောဒီဆိုတော့ကျွန်တော်ပါဇက်ကတူတူပြောမယ်လက်ကတူတူဟုတ်ကဲ့အဲ့ဒါခက်တာကိုရှက်ရေးဆိုင်ဆရာပိုင်လေးဆရာရောက်တဲ့ကြည့်ရွာကမကြည့်ရောကြည့်ရွာဆရာမြို့ကြစေနာကောင်းပါလေမနာကောင်းပါလေမမေရဲ့ဇာမနာမဲရောဤတော့ဟုတ်ကဲ့တော်မင်္ဂလာဝဲဟုတ်ကဲ့ပါဟုတ်ကျွန်တော်ပါဇက်ကတည်းကလက်ကတည်းကပြောတယ်ပြောဒီရခက်တာပြောဒီရဒါကျွန်တော်ပြောဒီရဆိုင်ဆရာအုတ်ရှုပ်ကိုစိုးနိုင်ပြောဒီရတမျိုးဘလို့ပြောလဲဆရာစိန်ကြီးကလေးရဲ့အိတ်ကြီးရဲ့ဟဲ့ဟာနေပြီအဲ့လိုအဲ့လို